ဒီနေ့ဒီနေ့ရက်ပိုင်းမှာကျွန်တော်တို့ကတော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 ့ဒီနေ့ရက်ပိုင်းမှာကျွန်တ
video conferencing နဲ့ဆွေးနွေးဖို့နည်းလမ်းရှာထားတယ်လို့လည်းဦးဇော်ထေးကပြောပါရယ် COVID-19 ကြောင့်ငြိမ်းချမ်းရေးဆွေးနွေးမှုတွေနှောင့်နှေးကြန့်ကြာမှုမရှိအောင်နှစ်ဖက်လုံးကစူးစမ်းနေတယ်လို့လည်းဦးဇော်ထေးကပြောပါရယ်ဒီလနောက်ဆုံးပတ်မှာကျင်းပဖို့ဆုံးဖြတ်ထားတဲ့21ရာစုပင်လုံစုထားစည်းဝေးကို COVID-19 ကြောင့်ရွှေ့ဆိုင်းထားပါရယ်ဒီလိုရွှေ့ဆိုင်းလိုက်ပေမဲ့အရှိန်ဟုန်ရှိပြီးသားငြိမ်းချမ်းရေးလုပ်ငန်းစဉ်တွေရပ်တန့်မသွားဖို့ဂရုပြုဆောင်ရွက်ရမယ်လို့အပြည့်ရဲဆဲပွဲရေးညှိနှိုင်းရေးဖွဲ့ကောင်းဆောင်ဘုံမူကြီးဆိုင်ငင်ကပြောထားပါရယ်အစိုးရနဲ့အပြည့်ရဲဆဲပွဲကညှိနှိုင်းရေးကိုယ်စားလှယ်တွေဧပြီလဆန်းကရန်ကုန်မှာတွေ့ဆုံခဲ့ပါသေးတယ်